ခုတင်ဆက်ပေးမှာကတော့ထိုင်းမြန်မာနယ်စပ်မှာရှိတဲ့မြောက်ရီမြို့ရဲ့ဖလူကြီးဖလူလေးလေးကိတ်ကိုပဲချမ်းကပြည်သူတွေကိုမြန်မာနိုင်ငံကစစ်ကောင်စီတပ်တွေကလက်နက်ကြီးလက်နက်ငယ်တွေနဲ့ထိုးစစ်ဆင်နေတာကြောင့်စစ်ဘေးရှောင်ပြည်သူတွေအနေနဲ့ထိုင်းဘက်ချမ်းကိုကူးလာပြီးတော့နွားချန်ဒုက္ခသည်စခန်းရဲ့လက်ရှိအခြေအနေတွေကိုသိရှိဖို့ ဟုတ်ကဲ့ပါရှင်အခုလေဒီမြန်မာဘက်မှာဖြစ်နေတဲ့မြန်မာစစ်ကောင်စီနဲ့ပေါ့နော်ဒီလေးကိတ်ကိုဘက်ကနေပြီးတော့ဒီတိုက်ပွဲတွေဖြစ်ပွားနေတဲ့အပေါ်မှာလေဒီအခြေအနေလေးနဲ့ပတ်သက်ပြီးတော့အခုဒီထိုင်းဘက်ချမ်းကိုကူးသွားကြတယ်မြန်မာဒုက္ခသည်တွေရဲ့ပေါ့နော်လက်ရှိအခြေအနေလေးနဲ့ပတ်သက်ပြီးတော့လည်းပြောပြပေးပါအောင်ရှင်မင်းညာကဒုက္ခသည်စခန်းကိုဝင်ပစ်တယ်ဝင်ပစ်တဲ
ဒါပေမဲ့ရှိကူလာကြတာဖြစ်တော့အကုန်လုံးကရေးရေဆူရွှဲပြီးတော့တော်တော်လေးတော့ဒုက္ခရောက်ကြတော့ဗောလေမကျွန်တော်တို့ရောက်လာတဲ့အချိန်မှာတော့အကုန်လုံးတချို့တူကလည်းဝေထားတာတွေရှိတယ်ဒါတော့မှလူစုံတက်စုံမရလို့အဲ့မှာကျေစုနေနဲ့နေရတာတွေရှိတယ်ဒါပေမဲ့ညစနေနိုင်တနေနိုင်လောက်အထိကိုဒီဘက်ကတောက်လျှောက်ဒီလိုအပ်တဲ့ဆောင်းလေးဟိုဝယ်စားတွေဗောလေဒါတွေတောက်လျှောက်တော့ပို့ခွင့်နေတယ်ဒါပေမဲ
ရှိတယ်လို့ပြောတယ်အဲဒါကြောင့်မင်းရညာသာတော့သူတို့ဟောပေါ့ဒီဘက်ကမဲ့ကျွေးလိုက်နိုင်လို့ပေါ့တခြားမုန်းနေပါဒီလောက်ပဲနည်းနည်းပေါ့ပေါ့ဝေပေးလိုက်နိုင်ဒီမှာကဟိုဆေဗေးရှင်းစခန်းမှာတကယ်တမ်းများတာကတော့အမျိုးသမီးနဲ့ကလေးတွေအများကြီးတယ်ကလေးတွေမှာလာသားလီလာသားဒေသာအရွယ်ကလေးတွေပါပါလာတယ်ပေါ့လေဒီလားအရွယ်ကလေးတွေပါပါလာတယ်။ညတော့ငါဒါသူကလေးတွေအတွက်ကိုဦးစားပေးပြီးတော့ဒါပဲနို့ဘာလို့ဒီဟိုဝေလိုက်နိုင်တာပေါ့လေ။ကလေးတွေဦးစားပေးပြီးစောင်းနေ။နောက်တက်ကြီးရွယ်ဦးတွေဦးစားပေးပြီးတော့အဲ့ဒါလေးတွေတော့သူတို့ဝေပေးလိုက်နိုင်တယ်။ဟုတ်ကဲ့ဒူးဝင်ကြီးချင်းဒီဝင်ကြီးဌာနအနေနဲ့လေအခုဒီအခြေအနေနဲ့ပတ်သက်ပြီးတော့ဘယ်လိုကူညီနေလဲဆိုတာရေပေါ့နော်။ဒီတခြားဝင်ကြီးဌာနတွေအနေနဲ့ရောဘာတွေကူညီနေတာရှိလဲရှင်။ဒါလေးကိုလည်းသိပြရစေ။ကျွန်တော်တို့ဝင်ကြီးဌာနအနေနဲ့ကတော့ဒါတို့ဒီမှာရှိနေတဲ့ထိုင်းနဲ့မှာရှိနေတဲ့မိတ်ဆွေတွေကတဆင်ပေါ့လေထိုင်းအနာပိုင်းနေနဲ့ဒါဆွေနွေးဖို့ဆွေနွေးခံပြီးတော့ကျွန်တော်တို့ဒီဘက်ချမ်းမှာဟိုဘက်မှာအဆင်မပြေလို့ရှိရင်ဒီဘက်ချမ်းကိုကူလာဖို့အတွက်ဟိုရက်တဲကိုကဒီဘက်မှာစီစဉ်ဖို့တော့ပြောထားခဲ့တယ်ပေါ့လေမိတာရက်ခံထားတယ်အဲ့ဒါကလည်းတို့ဒီဘက်ကကြိုပြီးတော့ဆွေနွေးထားတဲ့အတွက်ကြောင့်အခုကူလာတဲ့အချိန်မှာစင်တဲ့တော့ဖြစ်ပါတယ်ဒီဘက်ကအနာပိုင်းဘက်ကလည်းခွင့်ပြုပြီးသားဖြစ်နေတာပဲတခြားဝင်ကြီးဌာနတွေလည်းဒါထိုင်းမှာရှိနေတဲ့အဖွဲ့အစည်းတွေနဲ့ဆက်သွယ်ပူးပေါင်းပြီးတော့တို့ကူညီပေးနေတာတွေရှိပါတယ်โอเคနောက်တစ်ခုကလေဒီထိုင်းရောက်မြန်မာလူအဖွဲ့အစည်းတွေအနေနဲ့ရောအခုဒီဖြစ်တဲ့ဒီစစ်ပေးဒုက္ခတွေအပေါ်မှာပေါ့နော်ဒီအပေါ်မှာဘယ်လိုကူညီတာတွေရှိလဲကူညီတာရောရှိလားပေါ့နော်ဒီအကြောင်းနဲ့ပတ်သက်ပြီးတော့လည်းသိချင်ပါရှင်ထိုင်းမှာရှိနေတဲ့ထိုင်းရောက်မြန်မာလူမှုအဖွဲ့အစည်းတွေကတော့ဟိုအရင်ကကဒီလိုမျိုးဖြစ်ပြီဆိုလို့ရှင်သူတို့တွေကကူညီနေကြဆိုတော့သူတို့စီကကူညီတွေကလည်းမနေရတဲ့ဟိုရောက်လာပါလေအခုလည်းဒီမှာလာကြတာပဲထိုင်းမှာရောက်နေတဲ့ကြာမြန်မာလူမှုအဖွဲ့အစည်းတွေပေါ့လေဒါတချို့တော်တော်များများတော့ဒီမှာရောက်လာကြပါဟုတ်ကဲ့ဒီထိုင်းရောက်အဖွဲ့အစည်းတွေကတော့ဒါကူညီခဲ့တဲ့အနေအထားကိုပြောပြခဲ့တာပေါ့နောက်တစ်ထပ်ပြီးကြည့်ချင်တာဒီထိုင်းအစိုးရဘက်အနေနဲ့အရောပေါ့နော်ဒါကူညီမှုတွေအနေနဲ့ရောဘယ်လိုတွေလုပ်ပေးနေလဲဒါလေးကိုလည်းဆက်ပြီးပြောပြပေးပါအောင်ရှင်ထိုင်းအနာပိုင်းဘက်ကလည်းပူပေါင်းဆောင်ရွက်မှုရှိပါတယ်ဒီဘက်ကနေသူတို့ကတော့ကူညီပေးတယ်ဒီဘက်မှာဟိုသူတို့လည်းဒါအစိုးရအစင်စင်တော့သူတို့ဟိုတင်ပြပြီးတော့ဒီဘက်မှာဆွေးနွေးပြီးတော့အခုနောက်ဆုံးတော့သူတို့ခွင့်ပြုပေးထားတယ်လို့သိရတယ်ဟုတ်ကဲ့ဒီစစ်ရှောင်ပေါ့နော်ပြည်သူတွေအနေနဲ့အခုလိုမျိုးဒီထိုင်းဘက်ကိုရောက်သွားတဲ့ပုံမှာပေါ့နော်သူတို့ရဲ့အဓိကအရေးပေါ်ဒီလိုအပ်နေတဲ့အရာတွေရောဘာရှိလဲဒါလေးကိုလည်းဆက်ပြီးပြောပြပေးပါအောင်ရှင်အခုကာလမှာအလိုအဆုံးကတော့ဒါအစအတက်ကတော့အဓိကလို့မဲနောက်တစ်ခုကတော့အဝတ်အထည်ပေါ့အဝတ်အထည်တွေကိုနားယောက်ျားလေးဝင်းမင်းကလေးဝင်းအလိုမျိုးလေးတွေ
เนี่ยตะตะลงเลยบ่ดิเนี่ยสุว่าเมมุวุติเนี่ยแหละคราวจะเราจะลีดิปาลาได้ยกจาลีดิมาผู้เสียไม่ชื่อมีคลีวุติอ่ะแหละแต่เมียๆดิมาอตูริเนี่ยတော့อู้ซ้อมนี่มาจ้ะတော့โหบ้าไม่ชื่ออินิชื่อไอ้หลูမျိုးดิอ่ะปู่ไปแล้วลุกอ่ะมั้ยบ่ดิน่ะซ้อมนี่ดาเนี่ยတော့อธิกลุกอ่ะ โอเคအခုလိုမျိုးပေါ့เนาะဒါမြန်မာဘက်ကဆိုလို့ရှိရင်ဒါဖလူကြီးဖလူလေးဒေကေကိုဘက်ကပေါ့เนาะစစ်ဆောင်ပြည်သူတွေထိုင်းဘက်ကိုကူးလာတဲ့ပုံမှာဆိုရင်အခုပြောကြားသွားတဲ့ပုံเนาะအခုတိလိုလာနေမေးမြန်းသွားတဲ့ပုံမှာဒူးဝင်ကြီးအနေနဲ့ဖြစ်ဆက်ပြီးတော့ပြောချင်တာလေးရှိရဆိုလို့ရှိရင်လည်းဒီနေ့ကနောက်ဆုံးအနေနဲ့ပြောပြပေးပါအောင်ရှင်ဒီဒေကေကိုတိုက်ပွဲရနေစပြီးပြီးတော့ပေါ့လ
di bawah le aku menopin sendiri tak berani. Ayo letolo apa itu? Tahun berapa le kuni bini lah sih dia tu jang. Tahun berapa dah? Di berapa sebiji siang ni tu kuni bini lah sih dia tu jang. Di berapa mal jauh ni dah kado kangsung pelinnya sebuah tu zombie agen dua bisu ramah dah. Upa kupian kuda dah kang malay. Okay, aku mimin ke dah kado blue jeep blue le. Degi kau berkah sebiji siang pi duri ini ni tahun berapa? กูลาไปแล้วท้ายแบบมาหน้าฉันต้องขัดแต่สักแค่เนี่ยเชนีกูที่ชื่อเสียบุเราต้องมาวิจิตรนะดูวิจิตรอุจจารีปมไม่เมียนแกรับใช่ป่ะเลยใช่